Hello, Mingla Washing Future House ကနေပြန်ပြန်ပြီးတော့ကြိုလိုက်ပါတယ်ဒီနေ့မှာတော့ရာဝင်းထယ်ဆန် construction ကဆောက်လုပ်ပြီးထားတဲ့အိမ်လှလှလေးကိုတွားပြီးတော့လေ့လာမှာပေါ့နော်ဒီအိမ်လေးကကြာတော့ဒါဝင်းထယ်ဆန် construction ကဖန်တီးပြီးထားတဲ့ modern design လေးရယ်ပြီးတော့အိမ်တွင်းထဲမှာကြာတော့ ancient တွေရဲ့ customize ပေါ့နော်ဖွဲ့စည်းထားတဲ့အခန်းလေးကိုရောက်တွားပြီးတော့လေ့လာမှာဖြစ်ပါတယ်ရတော့တအားကို excited ဖြစ်နေပြီပေါ့အဲကြောင့်မို့အခုရနေတူချက်လောက်လိုက်ကြည့်ပြပါအောင်ရှင့်ရောက်ဒီချန်လေးရဲ့အကျဉ်းကကြတော့ပေ40 60အကျဉ်းဝန်းရှိရပါတော့။အိမ်လေးရဲ့အကျဉ်းကကြတော့အဒါပေ30 45ပေအကျဉ်းဝန်းရှိပါရှင့်။ပေးနာမှဆိုရှင်လည်းမီးလုံးတွေမပါတော့မှလေ။အဲ့ဒါလေးကွတ်ပြီးတော့မှဒီဇိုင်းလေးထပ်လုပ်ပေးထားသေးတယ်စတီပလေးလေးဥမ။ကဲကြောက်ချန်နေဝင်လိုက်ပြီဆိုတာနဲ့ဒီမှာဆိုရင်ကာနစီလောက်တာလေးထိုးရမယ်ကားပက်ကင်လေးရှိရပါတော့။အိမ်လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ရအမြင်မှဆိုရင်ဒါအင်ရှင်တွေရဲ့ပေါ့နော်။ဟိုစိတ်ကူးလေးရဲ့ပြီးတော့ဒီ construction ရဲ့လုံးဝသူတို့ဒီဇိုင်းဆွဲပေးထားတဲ့ဖန်တီးမှုတွေပေါ့။ဒါလေးပေါင်းဆက်နေလို့တော့မြင်တယ်။အယောင်လေးဆိုလို့ရှိရင်အများအဖြစ်အဖြူကိုသုံးထားတယ်။အဲ့ဒီမှာမှရွှေအောင်လေးနဲ့ဆက်ပေးထားရပေါ့နော်။ပြီးအပေါ်တစ်ထပ်ကိုကြတော့သူကရွှေလောင်ငွေလာလေးနဲ့ decorate ထပ်လုပ်ပေးထားသေးရပေါ့။အလှဆင်ပေးထား။အိမ်လေးကကြတော့ဒါ modern design ပုံစံမျိုးလေးပေါ့နော်။ block ပုံစံမျိုးလေးနဲ့ပြီးသူကအပြင်နေရန်ဆိုလို့ရှိရင်လည်းဒီမှာအုတ်နေရန်ကိုကြတော့ဒီရှိတ်လေးနဲ့ပေါ့နော်။အလှဆင်ပေးထားတဲ့ခါကျတော့တော်တော်လေးကိုလှတယ်။အပြင်ကလမ်းကြည့်ရင်လည်းအိမ်လေးကချင်းပြီးတော့မှလေဟိုကွာတန်တန်လေးဖြစ်နေရပါတော့မျက်လုံးထဲမှာ modern design လေးလည်းဖြစ်နေရောတအားကိုမိုက်နေရပါ့။ဒါဆိုလို့ရှိရင်အိမ်ထဲမှာကိုဘလို့အနေထားလေးဘလို့ဖွဲ့စည်းပုံလေးရှိမလဲဆိုတာကိုအတူလိုက်ကြည့်ပြပါအောင်ရှင့်။ရတော့အိမ်ကြီးရဲ့ဒကမာကြီးကိုကြာကျွန်းတကားလေးသုံးပေးထားရပါတော့။နောက်ပြီး safety အတွက်ဆိုလို့ရှိရင်တော့အပြင်မှာဘာကြာတကားလေးတစ်ထပ်ထပ်ပြီးတော့ခံပေးထားရပါ့။ရတော့အိမ်ထဲကိုဝင်လိုက်ပြီဆိုတာနဲ့အောက်မှာဆိုရင်ကြမ်းကင်းကိုလေသူကကျုံးနေအပြည့်ကိုခင်းပေးထားတအားကိုမိုက်နေပြီပေါ့နော်။ရတော့ဝင်ဝင်ချင်းဒီအေကန်ကိုဆက်ကြည့်လိုက်မယ်။အကလေအကျဉ်းဝန်တော်တော်ကြဲကြဲယူထားတာဒါကကြတော့ရခုနမေးကြည့်လိုက်တော့အင်ရှင်ရဲ့စိတ်ကူးလေးပေါ့နော်သူအဲခန်းကိုကြဲကြဲဝန်းဝန်းလေးနဲ့မှနေကျင်တယ်ဆိုတော့ဒါအဲခန်းကိုမှအကျဲကြီးလုပ်ပေးထားတယ်ဒီမှာဆိုလို့ရှိရင် facility အပြည့်ချပေးတာပေါ့နော်ပြီးအပေါ်ကစီလင်ဒီဇိုင်းဆိုလို့ရှိရင်လည်းရိုးရိုးရှင်းရှင်းလေးပဲရိုးရှင်းတာအလှဆုံးပဲနော်တကယ်ရိုးရှင်းတာအလှဆုံးပဲဒီမှာဆိုရိုးရိုးရှင်းရှင်းလေးကိုမှမီးဆိုင်းလေးဆိုလို့ရှိရင်လည်းအဝိုင်းလေးကိုမှလုပ်ပေးထားတဲ့ဒီဇိုင်းလေးနဲ့ဒါအဲခန်းလေးနဲ့လုံးဝလိုက်ဖက်ညီမှုရှိတယ်အဖြူရောင်တုတ်ပေးထားတဲ့ခါကျတော့မျက်လုံးကတအားအေးတယ်ပေါ့ဘေးမှာဆိုလို့ရှိရင်တော့အလူမီနီယံ glass window တွေကိုမှထိုင်ရန်ကွက်ပုံစံမျိုးလေးလုပ်ပေးထားရပါတော့ပြီးရင်ချင်းလုံးစကားလေးလည်းပါသေးတယ်အဲခန်းအကျယ်ဝန်းကတော့တော်တော်လေးကျယ်ရသဘောကျဆုံးကဒီမှာအင်ရှင်ထားထားတဲ့ဒါလေးဒါသဘောကျမိုက်နေရောပဲကဲဒါဆိုရင်ရတော့အဲ့ကလေးကြည့်ပြီးသွားပြီဆိုတော့ဒီမှာ modern furniture လေးလည်းပါသေးရဲ့အဲ့ဒါလေးနဲ့အကန့်လေးလုပ်ပေးထားရပါတော့ဒါကတော့အင်ရှင်လုပ်ပေးထားတာပေါ့ဘေးအခန်းလေးခုနအခန်းလေးတွေတော့ကြည့်လိုက်အောင်ဒါအိမ်ထဲဝင်ဝင်ချင်းညာဘက်မှာဆိုအခန်းလေးရှိရပေါ့သူဆိုလို့ရှိရင်ကျွန်းတကားလေးသုံးထားတယ်ဒီအခန်းလေးကကြောက်ရော်လေဒါအခန်းလေးကကျင်းတယ်ကျင်းတယ်ဆိုတာရတော့ single bedroom အနေနဲ့လည်းသုံးလို့ရမယ်ပြီးရင်ဟို library အနေနဲ့အခုကတော့ဒါဒီအိမ်မှာဆိုရင်ကျွန်တော် library အနေနဲ့သုံးမှာပေါ့နော်အခန်းထဲမှာတော့ store လေးလိုမျိုးဖြစ်နေတာပေါ့ပစ္စည်းလေးထည့်ထားဆိုတော့မပြတော့တခြားအခန်းထဲဝင်ကြည့်လိုက်အောင်ဆက်သွားမယ်ရတော့ရအောင်ရှောက်လန်းတန်းရှောက်လာမယ်ဆိုလို့ရှိရင်အပေါ်မှာသူလုပ်ပေးထားတဲ့စီလင်ဒီဇိုင်းကလည်းမိုက်သေးရပါတော့ပြီးမီးပွင့်လေးနဲ့မီးပွင့်တော်တော်များများလေးတုံးပေးထားတယ်အကွက်အကွက်ပုံစံမျိုးလေးလုပ်ပေးထားရပါတော့ပြီးရတော့အထင်းကနေလာမယ်ဆိုလို့ရှိရင်တော့အနောက်မှာ dining room လေးရှိမယ်ပေါ့ dining room လေးဆိုလို့ရှိရင်လည်းဒီမှာပစ္စည်းချပေးတာအပေါ်မှာတအားမိုက်နေရောပဲမီးဆိုင်လေးကိုမှသူလုပ်ပေးထားတဲ့စီလင်ဒီဇိုင်းလေးနဲ့ရှယ်ပဲတော်တော်လေးလှရတဲ့ dining room အနေထားလေးပေါ့ဘေးမှာဆိုလို့ရှိရင်လည်းဘေးစင်လေးရှိမယ်ပြီးဒီမှာအလူမီနီယံ glass window လေးလေအလင်းဝင်ဖို့အတွက်ချက်ပြီးတော့သုံးပေးထားသေးရပါတော့။ဒါရတော့အခုညဘက်ရိုက်နေတာပေါ့။တော်လေးတော့အလင်းလေးလင်းနေတယ် dining room လေးက။ရောက်ပြီးမှဆိုလို့ရှိရင်တော့ master bedroom တစ်ရုံးရှိအောင်မယ်။သူကအခန်းတကားလေးဆိုလို့ရှိရင်လည်းကျွန်းတကားလေးနဲ့သုံးပေးထားတယ်။ဒီခန်းလေးကတော့ဒါအောက်ထပ်မှာရှိတဲ့ master bedroom လေးပေါ့နော်။ဒီအောက်ထပ်မှာဆိုလို့ရှိရင်ရတော့ခုနတွေ့ခဲ့တဲ့ library လိုမျိုးအခန်းတစ်ခန်းရှိမယ်။ပြီးရင်နောက်ထပ် master bedroom တစ်ရုံးပေါ့နော်။အခန်းတော့နှစ်ခန်းရှိမယ်။ဒါတော့လောစီအင်ရှင်နေပစ္စည်းထားတာဆိုတော့အောက်မှာဆိုလို့ရှိရင်ကြာတော့ vinyl floor တွေအပြည့်ခင်းပေးထားရပါတော့ vinyl floor မှာကျုံးရောင်လေးသုံးပေးထားတယ်ဘေးမှာကြာ aluminum glass window လေးအလင်းဝင်ဖို့ထပ်ပြီးတော့သုံးပေးထားရပါတော့အနောက်မှာတော့ဒါရေချိုးကန်းတဲ့အိမ်သားလေးပါမယ်ပေါ့နော်ရေချိုးကန်းတဲ့အိမ်သားတကားဆိုလို့ရှိရင်ဒါကျုံးတကားလေးသုံးပေးထားရပါတော့အဲရေချိုးကန်းတဲ့အိမ်သားဆိုအောက်မှာခြွေပြားကြီးအပြည့်ကပ်ပေးထားတယ်ဘေးမှာဆိုလို့ရှိရင်လည်းဟိုအမြင့်ထိခြွေပြားအပြည့်ပဲပေါ့နော်ပပလက်ကပ်ပေးထားရပါတော့ပြီးရင်ဒီမှာဆိုဘေးစင်လေးပါမယ်ဘူတိုင်းလေးပါမယ်ပြီးရင်လေသူကဒီမှာရတော့အလင်းရောလီရောဝင်ဖို့အတွက်ပေါ့နော်နောက်ထပ်ဒီဇိုင်းလေးအလူမီနီယံဖရိမ်လေးလုပ်ပေးထားသေးတယ်ပြီးတော့အီဇုံဖန်လေးပါမယ်ပေါ့ရေပူရေလေးလည်းပါအောင်ဒါတော့ facility အပြည့်ပေါ့နော်ရေချိုးကန်းလေးမှာထည့်ပေးထားတယ်ဒီအခန်းလေးကတော့ဒါအောက်မှာရှိရဲ့ပထမဆုံး master bedroom လေးပေါ့နော်အနောက်ထည့်ဆက်ကြည့်လိုက်အောင်
ဒါရတော့အနောက်မှာဆိုလို့ရှိရင်တော့သူကလေဒီလိုမျိုး slide door လေးနဲ့ကျိုးမှာ slide door ပုံစံမျိုးလေးနဲ့တုံးပြီးချရင်ဒီဟာလေးကတော့ kitchen လေးပဲဖြစ်ပါရဲ့ရှင်ဒါနောက်ဆုံးနေရာမှာရှိရ kitchen လေးပေါ့နော်အောက်မှာကြွေပြားရဲ့အပြည့်ကပ်ပြီးချရဲပတ်ပတ်လေအပြည့်ကိုကြွေပြားရဲ့ထပ်ပြီးတော့မှခဲခဲဒီဇိုင်းလေးပေါ့အဲ့လေးထပ်ပြီးတော့မှတုံးပြီးချရဲဒီမှာဆိုအမီးဘူးခုံလေးပါမယ်ပေါ့နော်ဒါဆို kitchen counter လေးဆိုလို့ရှိရင်လေသူကဒါမီးဘူးခံအောက်ပြားရဲ့တုံးပြီးချရဲပေါ့ပြီးရင်ပေစင်လေးနဲ့အနောက်မှာတော့နောက်ဖေးထွက်ပေါက်လေးရှိမယ်နောက်ပြီးတော့ပေါက်လေးမှာဘာသာတကားလေးနဲ့သုံးပေးချာပြီးအလူမီနီယံ glass window မှာပေါ့နော်ထင်ကွက်လေးပုံစံမျိုးလေးနဲ့ပြီးဒီမှာဆိုလို့ရှိရင် cabinet လေးပေါအောင်မယ်ဒီသူကလေဒီ kitchen လေးမှာနောက်ထပ် common wc လေးတစ်ခန်းလေးထပ်ပြီးတော့ထည့်ပေးထားသေးတယ်တကားလေးဆိုလို့ရှိရင်လည်းကျွန်းတကားလေးပဲဒါလေးကကြောက်ရရခုနကမာဇာဘတ်ဝန်မှာတွေ့ခဲ့တဲ့ရေရှုခဲအင်တာလေးနဲ့တူရယ်ပေါ့နော်အောက်မှာကြွေပြားရဲ့အပြည့်ပဲပြီးပပတ်လေဟိုအမြင့်ထီကိုလည်းကြွေပြားရဲ့အပြည့်ကပ်ပေးထားတယ်ကဲတော့ဆိုရှင်ရအောင်အောက်ထပ်ကတော်တော်လေးစုံသွားပြီပေါ့ kitchen လေးကလည်းတအားကိုမိုက်နေပြီပြီး dining room လေးကလည်းသူ့ဟာနဲ့သူတတိသန့်လေးပေါ့နော်တသက်ရဲ့လေးလုပ်ပေးထားတယ်အခန်းကကြောင်မာဇာဘတ်ဝန်လေးရှိမယ်အရှိမကြတော့ရတို့ library လေးရှိမယ်ပေါ့ဘေးမှာတော့ air con လုံးဝ share air con ရအရင်ခြိုက်တဲ့ air con ကြီးလည်းရှိမယ်ဆိုတော့အောက်ထပ်ကပြီးသွားပြီအပေါ်လေးထပ်တက်ကြည့်အောင်ဒါလေးကနှစ်ထပ်ဆိုတော့အပေါ်မှာ slat long ထားရဲဆိုတော့အပေါ်ထပ်လေးတစ်ချက်ပတ်ကြည့်လိုက်အောင်အော်အပေါ်မတက်ခင်အဲ့ဒါလေးကစူကန်လေးပေါ့နော်ဒီမှာရောက်လေကားပေးမှာရှောက်လန်းပုံစံမျိုးလေးလုပ်ပြီးတော့မှဒါလေးက store လေးပဲဖြစ်ပါရဲ့ store မှဒီဒါအောင်ဆိုရှင်ကျွန်းတကားလေးပဲထပ်ပြီးတော့သုံးပေးချရဲပေါ့ဒါလေး store gun လေးရှိမယ်ဒါကတော့လေကားအောင်မှာ200လုံးမရှိအောင်ပေါ့နော်ကဲအခုရတို့အပေါ်တက်အောင်အပေါ်တက်ဖို့လေကားဆိုလို့ရှင်လဲလုံးဝတအားမိုက်တယ်ကျုံးအပြည့်နဲ့လုတ်ပေးချရဲကျုံးမှာလုတ်ပေးချရဲလက်ရာလည်းတအားမိုက်တယ်ဒီရောက်လမ်းလျှောက်ဖို့အတွက်အောက်ကကျန်းကင်းနေရာဆာလုံးဝကျုံးနေပြီပဲအပေါ်တက်ရအောင်ဒါအရှိတ်ဖက်လေးဆိုလို့ရှိရင်တော့ဒီမှာဖျားကန်းလေးရှိရပါတော့အင်ရှင်ကတော့ရောက်ခုနပြောထားကြတယ်လုံးဝဖျားကန်းကိုသူကကျုံးအပြည့်နဲ့ပေါ့နော်အဲဖျားစင်လုတ်မယ်ဆိုတော့လုံးဝထည့်နေမှာလောစရာတော့ဒါဖျားစင်လေးထုတ်ထားရတဲ့ဘောလေးပေါ့အကျယ်ဝန်းကတော်တော်လေးကျယ်တယ်အပေါ်မှာဆိုလို့ရှိရင်လည်းစီလင်ကရိုးရိုးရှင်းလေးပဲတုံးထားရမီပွင့်လေးကလည်းတအားကိုလာရပေါ့နော်ဘေးပပလည်းမှာတော့မီပွင့်လေးပါမယ်ပြီးဒီဘက်မှာဆိုလို့ရှိရင်ကျတော့ဒါအလင်းကောင်းကောင်းဝင်အောင်ရောပြီးရင်လေကောင်းကောင်းရအောင်ရောအလူမီနီယံ glass window ထပ်ပြီးတော့မှတန်ဖရိန်လေးနဲ့တွဲပေးထားသေးရပေါ့အကျယ်ဝန်းကတော်တော်လေးကိုကျယ်တယ်နော်ပုံမှန်အားဖြင့် runner လေးမြင်ရတာအိမ်ရဲ့အရှိမှ runner လေးထုတ်တာများရပေါ့နော်ဒီအိမ်လေးကကျတော့ဒါ modern design လေးကိုမှ runner လေးကိုဘေးမှာထုတ်ပေးထားတယ်ခဏတကားလေးဆိုလို့ရှိရင်လေသူကဘာသာတကားလေးကို safety အတွက်လုပ်ပေးထားပြီးတော့မှတကမာကြီးကကြောင့်ကျွန်းတကားလေးပေါ့ဒါလေးက runner လေးပဲဖြစ်ပါရဲ့ရှင့် runner လေးကကြောင့်ဒါsteel frame ကိုမှမှန်လေးနဲ့တွဲပေးထားရပါတော့ဒါလက်ရန်လေးကိုအဲ့လိုလုပ်ပေးထားတယ်အောက်မှာကြောင့်လုံးဝကိုချွေပြားရဲ့အပြည့်ကပ်ပေးထားရအပေါ်မှာလည်းအလင်းရောင်လို့မီးပွင့်လေးနဲ့ပေါ့နော်ပြီးရင်ဒီမှာဖျားစင်နဲ့ဒီအခါကျဘေးစင်လေးလည်းပါသေးတယ်ဖျားပန်းလေးပါလေပေါ့ဒါတော့ runner လေးလုပ်ပေးထားရပုံစံမျိုးလေးပေါ့နော်ကြရလို့အရှိမာတော့ဒါဖျားကန်လေးတီးတန့်လေးနဲ့ရနာလေးရှိမယ်ပေါ့အနောက်ထဲမှာတော့အခန်းလေးရှိမယ်ဆိုတော့တက်ကြည့်လိုက်ရအောင်ရှောက်လန်းမှာဆိုလို့ရှိရင်လည်းအပေါ်ကိုစီလင်ဒီဇိုင်းလုပ်ပေးထားအောက်ကဟာနဲ့အတူတူပဲအကွက်အကွက်လေးမှာမှမီးပွင့်လေးထည့်ပေးထားတာပေါ့ကြည့်ကြတော့ပထမဆုံးအခန်းလေးပေါ့နော်ဒီအခန်းကအခန်းတကားကိုသူကအဲကျုံးလေးပဲတုံးပေးထားရပေါ့နော်ဒါအားကိုကျဲဒါလေးက master bedroom လေးပေါ့ဒီပထမတက်မှာရှိရပထမအဆုံး master bedroom လေးပဲဖြစ်ပါရှင်အခန်းလေးကဒီဟာ customize အနေနဲ့လုပ်ထားတာအခန်းအခြေဝန်ကကြာလေရောက်နှခန်းသာလောက်ရှိမယ်နှခန်းသာလောက်ရှိမယ်ဆိုတာဒီဘက်မှာဆိုရောက် single bedroom ကိုတခန်းရမယ်ပေါ့နော်ဒီဘက်မှာအကြောင် master bedroom တခန်းပေါ့အဲ့တော့မှ engine လေးကလုံးဝအခြေကြိုက်တဲ့အခါကျတော့ master bedroom အခြေယူချပလိုက်တာလုံးဝရှယ်ပဲအခန်းကြီးရဲ့အောက်ကဒီ floor တွေအကုန်လုံးကိုကြာ finite floor တွေတုံးထားရပေါ့နော် ceiling design ဆိုလို့ရှိရင်လေရိုးရှင်းလေးကိုမှသူကအ white လေးလုပ်ပေးထားရအပေါ်မှာမီးပွင့်လေးချပွင့်နေပေါ့ပပတ်လေကိုလည်းမီးတီလေးတုံးပေးထားသေးတယ်နောက်ပြီးဘေးမှာဆိုလို့ရှိရင်လည်းဒီမှာအလူမီနီယံ glass window တွေမှာ tan frame လေးနဲ့ပပတ်လေထည့်ပြီးတော့တုံးပေးထားသေးရပေါ့နောက်တစ်ခုကကြာသူ့ရဲ့အခြေဝန်အရာရောက်သွားမယ်ဆိုရင်ဒီဘက်မှာအဝိလေကန်းအနေနဲ့တုံးလို့ရမယ်ပေါ့နော် light ကလေးပါလေးချအဝိလေကန်းအနေနဲ့တတိသန့်လေးလုပ်လို့ရအောင်မယ်ပေါ့အနောက်မှာတော့ဒီမှာရေရှုခဲနဲ့အင်တာလေးရှိပါရှင့်ဒီ sugar နဲ့အင်တာတကားဆိုလို့ရှိရင်လည်းကျွန်းတကားလေးပဲတုံးပေးချတယ်အရန်ကျဲတယ်အကျဲဝန်းတော်တော်လေးကျဲတယ်ဒီ sugar နဲ့အင်တာဘ
တ်တက်လေးလည်းပါမယ်ကျွေပြားရဲ့လုံးဝပပတ်လေအပြည့်အောက်ဒီကြံကင်းနေအကုန်လုံးကျွေပြားအပြည့်ခင်ပြီးထားရဲ့ဘီဇင်လေးလည်းပါမယ်ပေါ့နော်အခန်းအကျယ်ဝင်ကလည်းတအားကျယ်တယ်ရေချိုးခန်းနဲ့အိမ်သာလုပ်ပြီးထားရဲ့ပုံစံမျိုးလေးကကြည့်ဒါတော့ရတာပထမတစ်မှာရတော့ပထမဆုံးတွေ့ရတဲ့အခန်းပေါ့နော်ပထမဆုံးတွေ့ရမှာရတော့တအားသဘောကျတယ်ဘာလို့ရကိုတိုင်းလဲနေလို့ရှိရင်ဒီလိုမျိုးကိုအတွက်ပေါ့နော်ရုံးလေးကိုမာစာဘက်ရုံးဆိုဒီလောက်အကျယ်မျိုးတော့လိုချင်တယ်ကိုကိုကြိုက်တဲ့ပစ္စည်းထားပေါ့နော်ပြီးတငယ်ချင်းတွေပါရလာလို့ရှိရင်ကိုကိုအခန်းထဲမှာပဲချေးပေါ့ဒါအဆင်ပြေညနေချင်းလိုက်မှာတော့နောက်ထပ်အခန်းလေးတစ်ခန်းရှိအောင်မယ်ဒီခန်းလေးဆိုလို့ရှိရင်လဲဒါကျွန်းကားလေးပဲလုပ်ပေးထားရပေါ့နော်အော်ဒါကတော့ဒုတိယမာစာဘက်ရုံးလေးပဲဖြစ်ပါရှင့်အနောက်မှာရေချိုးကန်းနဲ့အင်တာလေးရှိပါရှင့်ဒါတော့ဒုတိယ single bedroom လေးပေါ့ကျေစလို့ရှင်ရတော့ပထမထက်မှာတော့အခန်းတစ်ခန်းရှိရပေါ့နော်အခန်းတစ်ခန်းမှာ master bedroom နှစ်ခန်းမှာတစ်ခန်းကကြတော့လုံးဝအကျယ်ဝန်းအပြည့်နဲ့ယူထားတဲ့ခန်းလေးရှိမယ်ဒုတိယတစ်ခန်းကကြတော့ဒီရတော့ခုနကြည့်ခဲ့တဲ့ခန်းလေးပေါ့အရှိမာတော့ဖျားစင်လေးရှိမယ်ပေါ့နော်ဒါတော့ပထမထက်မှာရှိတဲ့အခန်းအပြည့်ဆုံးပါပဲရှင့်ရောက်ဒီအိမ်လေးကကြောင့်နှစ်ထပ်ကူမှာအပေါ်မှာဆလက်လောင်းထားတဲ့အိမ်လေးဆိုတော့ရောက်အခုနှစ်ထပ်ကြည့်ပြီးသွားပြီဆိုတော့အပေါ်တစ်ချက်ထပ်ထပ်ကြည့်ပါမယ်ဆလက်လောင်းထားတဲ့နေရာလေးကဘလောက်တောင်မှဖြူရည်ကြည့်လို့ကောင်းမလဲဆိုတာရတဲ့တူတစ်ချက်တော့အကြည့်ပြီးပါဦးနောက်တစ်ခုထူးထူးခြားခြားလေးရလေရောက်ဒီသွားမဲ့လမ်းလေးမှာအပေါ်မှာနောက်တစ်စီလင်ဒီဇိုင်းလေးထပ်ပြီးတော့လုပ်ပေးထားသေးတယ်။အဲ့စီလင်ဒီဇိုင်းမှာဒီမှာဆိုမီဇိုင်းလေးပေါ့နော်။တုံးပေးထားမီဇိုင်းတအားလာရတအားသဘောကျတာပဲဒါလေး idea လေးနဲ့တအားကောင်းတယ်။ကဲဒါကတော့ရောက်ဆက်လောင်းထားနေရလေးရောက်ပြီပေါ့နော်။ကဲရောက်ဒီနေရာလေးဆိုလို့ရှိရင်လေရောက်ခုနထွက်ခဲ့တဲ့အပေါက်လေးကကြောက်ကျွန်းတကားလေးမှာဘာသာလေးနဲ့တွဲပေးထားရပေါ့ဒါနောက်ဆုံးဆလက်လောင်းထားနေရလေးပဲဖြစ်ပါရှင့်အောက်မှာကျွေပြားရဲ့အပြည့်ခင်ပေးကြရယ်ပြီးပပတ်နဲ့မှာဆိုလို့ရှင့်လက်ရန်ကိုတန်လက်ရန်လေးနဲ့ပေါ့နော်တက်ခရိတ်လုပ်ပေးဆိုင်မီးသီးလေးနဲ့ဆိုတော့ညာဘက်ဆိုတအားဟောက်မိုက်နေပါပဲလေးလေးတဖြူဖြူနဲ့ပြီးရှုခင်နေအကုန်မြင်ရရပေါ့ဒီကနေပြီးတော့မှအကျယ်ဝန်းကလည်းအိမ်တလုံးစာလောင်းနေပါအကျယ်ဝန်းရှိရယ်ဆိုတော့ဒါတော်တော်လေးမိုက်တယ်ပေါ့နော်ရတော့အခုအောက်မှာအင်ရှင်လေးရောက်နေပြီဆိုတော့အင်ရှင်မမနဲ့သွားပြီးတော့မှရအင်တာဗျူးလေးသွားလုပ်လိုက်အောင်မယ်သူရဲ့အမြင်လေးရယ်သူရဲ့စိတ်ကျေနပ်မှုရှိမရှိလေးပေါ့နော်ရတဲ့သူလိုက်ခဲ့ပြပါအောင်ရှင့်သွားပြကြမယ်ရတော့ဟုတ်မမင်္ဂလာပါရှင်ရအောင်မတ်နာမည်လေးနဲ့မိတ်ဆက်ပြပါအောင်ရှင့်မတ်နာမည်မတင်းတင်းခိုင်ပါဟုတ်ကဲ့မတ်ဒီအင်လေးကဒါမတ်ဆောက်ထားပါတော့ဒီရတော့ရန်ကုန်မှာဆိုလို့ရှင့်ကွန်ဆက်ရှင်နေအများကြီးရယ်ပေါ့အဲ့ထဲမှာမတ်အင်ဆောက်မဲ့အခါမှာဒီဝင်းထည်ဆန်ကွန်ဆက်ရှင်နဲ့ဘလို့ join ဖြစ်သွားလဲဆိုတာရသိချင်လို့ပါရှင့်အမကအဆချင်းပေါ့နော်ဟိုလိုက်ရွေးချယ်မှုအဲရွေးချယ်ပြီးတော့မှဒီ construction ကိုကြိုက်တော့တို့ရဲ့ site ထဲတွေပါသွားလေးလာရဲပြီးတော့ဒီ structure ဘိုင်းမှာလည်းတော်တော်လေးကိုတောင်းတောင်းတင်းတင်းနဲ့အဲဒုတဲ့ကြီးတာကိုအမအဓိကကြိုက်သွားတယ်ပေါ့နော်အဲ့ဒါနဲ့ရွေးချယ်ပြစ်သွားတာအခုမအိလေးလပလေးနဲ့ပြီးသွားပြီပေါ့နော် modern design လေးလည်းဖြစ်တယ်ပြီးအရောင်လေးကအစပြီးအထဲမှာလည်းမကိုတိုင် customize လုပ်ထားတဲ့အရာလေးလည်းရတွေ့ရရပေါ့ဒီ winchester construction ကဆောက်လုပ်ပေးမှုအပေါ်မှာမအနေနဲ့စိတ်ချမနှံ့မှုရှိရလားရှင်အာရှိပါတယ်အာဘာဖြစ်လို့လဲဆိုတော့တို့ကအချိန်ရောဟိုဆောက်လုပ်တာရောအပိုင်းနေအကုန်လုံးပါလေဟိုမစိတ်ချနှံ့မှုရှိရဟုတ်ကဲ့မအနေနဲ့ဒါနောက်ဆုံးအနေနဲ့ပေါ့နော် winchester construction ကိုရအောင်နှုတ်ဆက်စကားလေးတစ်ခုခုလောက်ပြောပြပါအောင်အဲဝင်းထယ်ဆန်ကွန်စထရက်ရှင်ဒီထက်ပို့ပြီးတော့အောင်မြင်တိုးတက်ပါစေပေါ့နော်နောက်ပြီးတော့ဟိုအလုပ်ဟိုအိမ်ကြီးကိုလည်းအများကြီးဆောက်ရပါစေလို့ဆုတောင်းပေးပါရစေနောက်ပြီးတော့ကိုအကိုလည်းပေါ့နော်ဟိုသူကလည်းဂတိတော့တော်တော်တည်ရယ်ဂတိတည်ရယ်လုပ်ငန်းပိုင်းဆိုင်ရာအမကြိုက်တယ်အဲ့လိုမျိုးလေအဲအဓိကအဲ့ဒါပဲဝေဘာလဲသူတို့ပြောတာဝေဘာလဲခိုင်မာမြန်ဆန်ဝင်းထယ်ဆန်ပေါ့အဲဆောင်ဖို့ဆောင်ဖို့အဲအဲ့ဒါအမှန်တိုင်းပဲကွက်တီပဲအဲကွက်တီပဲအဲအဲ့လိုသဘောကျပါတယ်ဒါမှမဟုတ် honest review ပေါ့ဒါဝင်းထယ်ဆန်အပေါ်မှာမမရဲ့အင်ရှင်တယောက်အနေနဲ့မဆောက်လုပ်ပြီးသွားပြီဆိုတော့မမရဲ့အမြင်လေးကဒါတအားကိုအဆင်ပြေရပါတော့ဟုတ်ကဲ့မမအခုလိုဖြည့်ချပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်เนาะအမကလည်းအခုလိုလာပြီးတော့အမအင်လေးကိုအခုလိုလာရိုက်ပေးရတကူတကကျေးဇူးတင်ပါတယ်ကျေးဇူးပါရှင်ဟုတ်ကဲ့ရောက်ဒီအိမ်လေးကတော့ဒါနှစ်ထပ်ကိုမှအပေါ်မှာဆလက်လောင်းထားတဲ့ RC တိုက်လေးပေါ့နော်ဒီအိမ်လေးကိုတော့ဝင်းထယ်ဆန်ကွန်စထရက်ရှင်ကနေပြီးတော့မှ3,600ဝန်းကျင်နဲ့၈လကြာအချိန်ပြီးတော့ဆောက်လုပ်ပေးကြရပဲဖြစ်ပါရှင့်ပြီးရင်ရောက်သူ့မှာ package တွေတော့အများကြီးရှိရပေါ့နော်အဲ့ထဲကမှဒီ PAE 4,800ဆိုလို့ရှိရင်တော့ရောက်အောက်ကကျန်းကင်းတွေတော့မပါပေမဲ့ PAE 6,000ဆိုလို့ရှိရင်တော့အောက်ကကျန်းကင်းအပါရေမီးစေးအကုန်အပီးစီပေါ့နော်လူတက်နေအောင်ပဲဒီလို package တွေအများကြီးအများကြီးရှိပါရှင့်ဒါကြောင့်မလို့မိတ်ဆွေအနေနဲ့အိမ်ဆောက်ဖို့အတွက်စိတ်ကူးရှိရဆိုလို့ရှိရင်ပေါ့နော်လုံးဝဒီဇိုင်းကိုလည်းကိုယ်စိတ်ကျ customize လုပ်နိုင်မယ်အခန်းအပြင်ဆင်အားစပါတော့ပြီးရင်လုံးဝဈေးနှုန်းကလည်းကိုရွေးချယ်စရာ package ကြီးအများကြီးရှိရဆိုတော့တအားကိုအဆင်ပြေတဲ့ဝင်းထယ်ဆန်နဲ့မိတ်ဆွေနေနဲ့ချိတ်ဆက်လို့ရရဆိုတဲ့အကြောင်းလေးရထောင်ပြီးတော့မှတင်ကောင်းပါပစ်လိုက်ပါရရှင့်နောက်နေမှာလေရအိမ်လှလှလေးနဲ့တူပြန်လာခဲ့ပါဦးမယ်နော်ရတဲ့ page လေးကိုလည်း like and follow လုပ်ဖို့မမေ့ပါနဲ့ရှင့်နောက်နေမှာပြန်တွေ့ပါမယ်ကျေးဇူးအများကြီးတင်ပါတယ်